စကိုင်းတိုင်းဗမာမြို့မှာမြို့သိမ်းတိုက်ပွဲဖြစ်တော့မယ်ဆိုတဲ့သတင်းတွေကြောင့်ပြည်သူတွေစိုးရိမ်ထိန်လန့်ပြီးမြို့ကိုစွန့်ခွာတင်းရှောင်နေကြတယ်လို့မြို့ခံတွေကပြောပါတယ်။ဗမာမြို့ခံတွေဟာစိုးရိမ်ပြီးတော့ပြီးခဲ့တဲ့5ရက်ကစတင်ပြီးအခုလိုမြို့ကိုစွန့်ခွာထွက်ပြေးနေကြတာပါ။အင်းတော်မြို့မှာလည်းမြို့သိမ်းတိုက်ပွဲဖြစ်ပွားနေပြီးအင်းတော်မြို့သိမ်းပြီးပါကဗမာကိုရောက်လာတော့မယ်ဆိုတဲ့အတန်တွေဒေသခံပြည်သူတွေကြားမှာထွက်ပေါ်လာပြီးနောက်အခုလိုဗမာမြို့ပေါ်ကပြည်သူတွေထွက်ခွာနေကြတာဖြစ်တယ်လို့ဗမာမျိုးနယ်ပကပတာဝန်ခံကပြောပါတယ်ဗမာမျိုးသိန်းတိုက်ပွဲဖြစ်တော့မယ်ဆိုတဲ့သတင်းတွေကြောင့်ပြည်သူတွေအခုလိုစိုးရိမ်တကြီးစွန့်ခွာတင်းရှောင်နေကြပါမယ်စစ်ရေးအနေနဲ့ဘာမှထူးခြားမှုမရှိဘူးလို့သူကဆက်ပြောပါတယ်အခုလက်ရှိမှာမျိုးသိန်းတိုက်ပွဲဖြစ်ပွားနေတဲ့အင်းတော်မျိုးနယ်ဗမာမျိုးဟာ28မိုင်သာကွာဝေးပြီးအမတ်၁စစ်ဒေသလောက်အောက်ခံတော်လရင်တက်တွေတိမ့်ပိုက်ထားတဲ့ပင်လယ်ဘူးမျိုးနဲ့မိုင်50ခန့်ကွာဝေးတာဖြစ်ပါတယ်။ပင်လယ်ဘူးအင်းတော်နဲ့ဗမောင်းမျိုးနယ်တွေဟာမျိုးနယ်ချင်းထိစပ်နေပြီးတရီကန်ပုံစံအနေအထားမှာတည်ရှိနေကြတာဖြစ်ပါတယ်။